တော်တော်များဆွေတော်မျိုးတော်ရဲ့မှတ်တမ်းနေရာမှာတော့ဒီဘောမင်းအတူပဲပါပါတယ်တိုင်တာမီရဲ့တာငချို့ပေါ့ငချို့ကဆုပြားလဲလဲငယ်ကြီးစားနန်းတော်ထဲမှာဒီဘောမင်းလေးကကျွန်တော်တို့ငငယ်တည်းကဖုံးเจ้ามาနေတယ်ဖုံးเจ้าသားပထမကြီးအောင်တယ်တက်တက်လို့စားတယ်ငါဘာဒီလားစောက်တည်တယ်အမဲသားတွေမစားဘူးဟိုပါသွားတဲ့ဒီဘောမင်းကအမဲသားစားတယ်အရက်ကိုအမြဲတမ်းပို့နေရတာကျုပ်တော်ဆင်တယ်ဝါသနာဗီဇာစရိုက်လုံးဝမတူဘူးကျွန်တော်တို့ရဲ့ဟိုဆွေတော်မျိုးတော့အတွင်းရေးကိစ္စရှိရလေအတွင်းရေးကိစ္စချို့ကကြတော့ဟိုမပြောတော့တာပေါ့မပြောတော့ဘဲနဲ့ပြည်ပုံကိုချလိုက်တာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါမင်္ဂလာပါဒီနေ့ကျွန်တော်တို့တွေ့ဆုံစကားပြောသွားမယ့်သူကတော့ကုန်းမောင်မင်းဆက်ဆွေတော်မျိုးတော့ဝင်တူဖြစ်တဲ့မင်းတက်ဦးနေမျိုးပဲဖြစ်ပါတယ်သူကဆိုလို့ရှိရင်တော့မင်းတော်မင်းတရားရဲ့သမီးတော်သူတိရိစ္ဆာန်ဒေဝီမင်းတက်ထိတ်ခေါင်တင်တဲ့မြစ်တော်ဆက်သူပဲဖြစ်ပါတယ်သူစီမှာကုန်းမောင်မင်းဆက်နဲ့ပတ်သက်တဲ့စိတ်ဝင်စားစရာအချက်လက်တွေအငင်းပွားစရာအချက်လက်တွေရှိနေတယ်လို့ကျွန်တော်တို့သိရပါတယ်ခင်ဗျအဲ့ဒါတွေကိုကျွန်တော်တို့သိရှိနိုင်မှုအတွက်သူရှိကိုလာပြီးတော့မေးမြန်းပြီးတော့ကျွန်တော်တို့တင်ဆက်သွားမှာဖြစ်ပါတယ်ကြာဒီဘောမင်းပါတော်မူတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဟုတ်ကဲ့ဟုတ်ကဲ့နည်းနည်းဟိုပြောခဲ့ဘူးလေပြောရဲဆိုအဲ့ဒါလေးလည်းကျွန်တော်အရင်စိတ်ဝင်စားတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့အဲ့ဒါကြီးအဲ့ဒီကတော့ဟိုဆွေမျိုးတွေဟိုမကောင်းတော့လीဟုတ်ကဲ့ကျွန်တော်တို့ဟိုနန်းတွင်းရဲ့အဓိကတော့ကျွန်တော်တို့ဟိုမင်းတိဘောမင်းတိဘောမင်းသားလေးอ่ะကျွန်တော်တို့ဟိုတိဘောနဲ့တက်ခုနှစ်ရက်ပေါ့ခုနှစ်ရက်ဆိုတဲ့အတွက်ဒီလောင်းရှိမိဖုရားကြီးอ่ะခုနှစ်လ9ပါးတိလာနဲ့ဥပုသ်ဆောင်ဝင်ခိုင်းလိုက်တာပေါ့ဥပုသ်ဆောင်ဝင်ခိုင်းလိုက်ပြီးတော့သူမသိဘူးလीတိဘောမင်းသား30တက်တယ်ဆွေတော်မျိုးတော့100ကျော်တက်တယ်တက်ပြီးတော့ဟိုကိစ္စလေးသူမသိဘူးထွက်လာတော့မှတိရဲ့အတွက်သူကဆောင်းတော်တော်မကူခဲ့ဘူးစုဖုရားလည်းနဲ့ဆောင်းတော်တော်မကူခဲ့ဘူးသူ့ဘာသူပဲနေခဲ့တာပေါ့နော်သူ့ဘာသူတစ်နှစ်ကျော်ကြာတော့ထွက်သွားတာပေါ့နန်းစင်ရနာအကောင်လုံးယူသွားတာပေါ့နော်နန်းစင်ရနာယူသွားတာပေါ့အကောင်လုံးအဲ့လိုနေရတာနန်းလည်းမရှိတော့ဘူးနန်းလည်းမရှိတော့တနှစ်ကျော်ပဲသူရှိတယ်ပြီးတော့သူ့ရဲ့ဟိုကိုရန်တော်ဝင်နဲ့လက်ဝဲရန်လက်ရရန်အဲကျွန်တော်တို့ဟိုဘယ်လိုပြောမလဲစီဆွေတော်မျိုးတို့နဲ့အတူထွက်သွားတာပေါ့နော်အိုင်ဒီယာကိုကျွန်တော်တို့နန်းစင်ရင်းရွယ်ပါဒါငမောက်ကြီးငမောက်လေးနောက်ပြီးတော့ဆက်လွယ်တော့အဲမွေးရွှေစီနွားရွှေစီနွားနောက်ပြီးတော့ကျွန်တော်တို့ဒီငါအစိမ့်ဖျားမြဖျားနန်းစင်ထဲမှာဥအောင်စရာစစ်တိုက်လို့ရှိရင်ဖျားသုံးစုပါတယ်မြဖျားရေမြဖျားသုံးပေရှိတယ်စိမ့်ဖျားရှိတယ်ရွှေဖျားရှိတယ်အဲသုံးခုလုံးဒီပေါ်မြတ်နှစ်ခုယူသွားတာပေါ့တစ်ခုကတော့ကျွန်တော်အရာဝီတိုင်းမှာပြန်တွေ့ပြီလေအင်္ဂလိပ်ကတည်တဲ့ချိန်မှာမြုပ်ခဲ့တဲ့ဥစ္စာကိုပြန်ရှာထားကျွန်တော်ပြန်ရှာပြီးကိုနိုင်ငံလူမျိုးဟာစိမ့်ဖျားလားမြဖျားမြဖျားအဲကျွန်တော်တို့ရွှေတော်ဘုရားမြောက်ဖက်မင်းကွန်းကျောင်းကဘူးရှင်ပြန်ဆိုတဲ့ဆရာတော်ကြီးရှိတယ်။ရှင်ပြန်ဘူးကျွန်တော်တို့နောင်တော်ကြီးဘုရားတည်တဲ့ချိန်မှာရွှေ29ပိတ်တာလှူတယ်ဆရာတော်ကြီးရ။လှူတာပဲဆရာတော်ကြီးရဒီကုန်းမောင်ခက်လဲမိတယ်လေ။မိတော့ဒီဘောမင်းလေးရလဲထွက်ပြေးသွားတဲ့ဒီဘောမင်းလေးကန်တော်ကုန်လာသူ့လက်ပေါ်မှာကန်တော်ကုန်တယ်။သူ့ရှိမှာပဲတန်လျက်တော်တို့ဓာတော်တို့ကျွန်တော်တို့ဆက်လွယ်တော်တို့စိန်ဘုရားတို့ရှိသေးတယ်။အဲရွှေဘုရားတော့အဲနိုင်ငံတော်ပြေးလိုက်တာပေါ့နော်မင်းတို့အဲ့ဒါတော့သူ့ချီမှာတော့စိတ်ပြားရှိတယ်ဆလွေတော်ရှိတယ်တလျက်တော်ရှိတယ်ကျန်တဲ့ဟာတွေတော်တော်ရှိတယ်မင်းတို့မြေတီဘောမင်းလေးရဲ့ပစ္စည်းတွေဘောမင်းပစ္စည်းဟုတ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ तू ကအဲ့ဒီတော်ပြောတယ်ဒီနန်းတွင်းဒီတတ်ခတ်တဲ့ပွဲတွေပေါ့နော်အဲ့ဒါတွေနဲ့ तू ဟိုမှာဖြစ်တဲ့အတွက်ဒါတွေကို तू သဘော तू မကြောက် तू မကြောက်တဲ့အတွက် तू ကျွန်တော်တို့ရဲ့ဟိုဆွေတော်မျိုးတော့အတွင်းရေးကိစ္စရှိတယ်လေအတွင်းရေးကိစ္စချို့ကကြတော့ဟိုမပြောတော့တာပေါ့မပြောတော့ဘဲနဲ့ဒီဘုံချလိုက်တာပါเนาะဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ဒါဖြင့်ကျွန်တော်တို့အကုန်လုံးကတည်တယ်ဂီရီကိုပါသွားတာပါတော့ကတော့အတူပဲအဲ့ဒါတော့တရားရခိုင်တော့ 100% သူကတိုင်တာမီရဲ့ตาငချို့ပေါ့ငချို့ကစုဖျားလဲလဲငယ်ကြီးစားနန်းတော်ထဲမှာဒီဘောမင်းလေးကကျွန်တော်တို့ငငယ်တည်းကဖုံးเจ้ามาနေတယ်ဖုံးเจ้าသားပထမကြီးအောင်တယ်တက်တက်လို့စားတယ်ငါဘာဒီလားစောက်တည်တယ်အမဲသားတွေမစားဘူးဟိုပါသွားတဲ့ဒီဘောမင်းကအမဲသားစားတယ်အရက်ကိုအမြဲတမ်းပို့နေရတာကြရာဂရီအကြောင်းဖတ်ကြည့်လိုက်နိုင်ငံသားရေးနေဝါဇေယိုက်ကလုံးဝမတူရုပ်တော်ဆင်နေဝါသနာဗီဇာဇေယိုက်လုံးဝမတူတရားရဂန်တော့မတူရုပ်ကတော့ဆင်တီဘောမင်းတို့မင်းရကိုကျွန်တော်တို့သူ့ရဲ့တားတော်ထဲမှာသူ့နဲ့တူတဲ့တားတော်ပေါ့တီဘောမင်းရဟမ်တားတော်တူတဲ့အတွက်သူကအရန်သဘောကျတယ်ဟမ်အဲစာပေပိဋကတ်စာပေလည်းကျွမ်းကျင်နေဘာသာရေးမှလည်းကန့်ဆိုင်နေအဲ့လိုမျိုးလीဟုတ်ကဲ့
อังกฤษเนี่ยเอาเอกสารตีล่ะตีล่ะบ่โหเย็นโหเราดีกาเนเซียนโนบาโรกิมมีโนอกงตีดิอกงตีดินานอูเสียรอเยลาเดปารามูเดฉิงลาจี้เปจี้ภิยอทรีซอซรีทรีถั่วตัวเปตีเยเลกาเนเซียนเนี่ยไอ้กิมมีโนจี้เดฉิงมากิมมีจีโหเล็ดส่องปนาริปีเดฉิงมาตัวอบัวชวยเดงาดิออกกางวยเดงาเมนออกมาဒီလက်ဆောင်မနာပေးတာအပေါ်ကရွှေတွေကအောက်ကငွေတွေကပေးတာပဲယူသွားတော့ဆိုဒါပဲယူတော့ဆိုအေးဆိုနှစ်ယောက်ယူသွားတာပေါ့နော်ခေါ်သွားတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့ဒါဆိုကျွန်တော်တို့ကငွေလဲဆိုလို့ရှိရင်ဆရာအေးဒီထောက်ထားတွေဆရာတို့ခိုင်ပါလေဆိုလို့ရှိရင်ကျွန်တော်တို့ငငယ်တော့တင်ခဲ့ရတယ်တမိုင်းပေါ့နော်ကလေးကုန်ကျွန်တော်တို့အဲ့ဒါကြက်မှတ်ပြီးတော့တင်ခဲ့ရတယ်ဟုတ်ကဲ့အဲ့တမိုင်းစာအုပ်တွေပါပြန်ပြင်ရမယ်သဘောတွေပါရှင်သူကတော့ဖားနေရပါပဲမာတာဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့အဲ့ကျွန်တော်လည်းအချင်းမများချင်တော့မပြောတော့လားလीအတိအကျအသေးစိတ်ကျွန်တော်တို့မှာခက်ခိုင်မမာအောင်ရှိတယ်။နောက်ဆုံး DNA ဆဲရအောင်ပေါ်နေပြီ။ဟုတ်တယ်မလား။ဒီဘောမီရဲ့ဆွေတော်မျိုးတော်တွေရရှိပြီးသားပဲလေ။ဒီဘောမီရဲ့ညီမတော်မိထီလာအိန်တော်တို့ကအကုန်ရှိတယ်။သူတို့ရဲ့ DNA နေနဲ့ဆန်းလိုက်ပေါ်နေပြီလေ။ဒါတွေကအချင်းမများချင်တာပေါ့။ကျွန်တော်တို့ဒီဘောမီရဲ့မှတ်တမ်းတွေထဲမှာဒီစေးဆရာတွေတမားတော်တွေရဲ့မှတ်တမ်းတွေထဲမှာဟိုကမပါဘူးလေ။အဲ့လိုမျိုးဒီဘောမီနဲ့ကလုံးဝဒီဘောမီကသူ့အမေတော်တွေဒီမောင်အကိုတော်တွေတက်ခဲ့တဲ့ဥစ္စာတွေနိဒီတီဘောမင်းရဲ့ဒီဆွေတော်မျိုးတော်အများကိစ္စတွေမပါတဲ့အတွက်သူကဟိုဟာမဖြစ်ဘူးဟုတ်ဟိုအစ်မပြေဘူးပေါ့အစ်မပြေဟုတ်ကဲ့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 အဲ့ဒါတမဟုတ်ဟိုတကယ်တော့ဆရာတို့မှအဲ့ဒါကိုကတော့မတမ်းမရတော့ဘာညာတော့ကျွန်တော်မရှိဘူးဆင်းတော့မတမ်းဖတ်ရတော့အဖွားရဲ့လေရင်မူစာအုပ်ကြီးတွေအရရှိတယ်ကျွန်တော်အဲ့ဒါကြတော့ဟိုအိမ်တော်ချင်းချင်းရံများတဲ့အတွက်မပြတော့ဘူးလေအဲ့ဒါကြတော့ကျွန်တော်တို့မှမတမ်းအဖွားဒီမင်းတက်ထိတ်ကောင်းလေးရဲ့မှတ်တမ်းစာအုပ်ကြီးတွေရှိတယ်။နေ့စဉ်မှတ်တမ်းတွေရစာရှိတယ်။သူတို့ကတော့အရင်တော့မုံတော့နောက်ပိုင်းကလူငယ်တွေကတော့ကျွန်တော်တို့ကတော့ညီကိုလိုဖြစ်သွားတာပါ။ညီဆိုလဲအဲစင်မမရှိရတကယ်ညီရေလေညီရေလေအဲ့လိုပေါ့ညီတွေကတော့အဆင်ပြေပါတယ်ခေါ့လို့အရင်တော့ကတော့ဒီလိုပေါ့မင်းတို့မင်းတော်မှသူကဟိုမှတ်တမ်းတွေထဲမှာစင်မမရှိရခေါင်းဖိတက်လိုက်တာအကုန်ပါတယ်လေအကုန်ပါတယ်အဲ့လိုမျိုးအဲကြောင့်ဒီဘောမင်းကမုံတော့ပေါ့ဒီဘောမင်းအစ်စ်ကအရင်မုံတယ်ပေါ့စူဖီယာလက်တို့စီမရှင်တို့မုံတာပေါ့နော်ဟာဒါပေမဲ့သူကတော့တရားဓမ္မနဲ့ပဲအီချင်ချင်ဖြစ်သွားတာပဲနေွားတာပဲနေွားဒါဆိုရင်ယန္နာဂီရီကိုပါရွားတာကပါွားတာလုံးဝအတုပဲအတုတရားရကန်လုံးပဲဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီအစ်စ်ကလေးကထွက်သွားတယ်ဆိုတော့ဘယ်လိုထွက်သွားတယ်လို့ဆရာတို့ကမှတ်တမ်းရှိတယ်အဲကျွန်တော်တို့ဟိုကျွန်တော်တို့ဟိုဗာလဲရှမ်းပြည်ကဗမော်လမ်းရသွားတာပေါ့သွားတော့ကျွန်တော်တို့အတိအကျအဲ့ဆော့ဘွားကြီးလာခေါ်တယ်သူ့ရဲ့ညီကိုဝင်းခွဲတော်တယ်ဆော့ဘွားကြီးလေဆော့ဘွားကြီးလာခေါ်တယ်ကျွန်တော်တို့ဟိုခမောက်တောင်မှာတရားကျင့်တယ်အစုံပေါ့အဲ့ဒါကြီးနောက်ပိုင်းနေရတော့ဟိုဂံမြက်ဆန်ဆန်ဖြစ်သွားတယ်လေကျွန်တော်ရေးထားတဲ့မှာတော့ပါတယ်လေတီချာအကုန်လုံးလေအဲဆော့ဘွားကြီးလာခေါ်တယ်ဆရာချေကိုပြေးလိုက်ရတယ်ဆရာချေဆိုတာကျွန်တော်တို့ဒီဘောမီးရဲ့လက်ရာရန်အဲတိုင်းပြောင်းမြန်ဆရာကြီးဒီတိုင်းပြောင်းမြန်ဆိုတာလေကျွန်တော်တို့ကနန်းတွင်တိုင်းဟိုအခုကရှမ်းတိုင်းဖြစ်နေတာဟိုဟော်နန်းတိုင်းလိုဖြစ်နေအဲရှမ်းတိုင်းနဲ့ချမ်းကြီးနဲ့ရောပလိုက်တာပေါ့ဥမောင်လေးရလေတကယ်ဆရာချေကဒီဘောမင်းရဲ့လက်ရရဲ့နန်းတွင်ကိုရန်တော်စစ်ဘုချုပ်ဆရာချေကအဲအဲ့လိုမျိုးအဲဆရာချေအဲဒီကျွန်တော်တို့ဆရာချေကဆင့်သက်လာတာပေါ့နော်အဲဒီဟော်နန်းမှာသူတို့ဆောက်ရှောက်တယ်ဆိုတော့ဟော်နန်းမှာသူနေရနေပြီးတော့မှဗမာပြည်ကိုပြန်လာပြီးတွန်တီးမှာရောက်လာပြီးတော့မှတိုင်ပေါင်းပြောင်းပေးတာပေါ့အဲဒီဘောမင်းလေးရဲ့ကိုရန်တော်ဆက်เสียเฉยละเวียนอ่ะจ้ะတော့อินโนอีพยาโหเตได้อ่ะอินโนอีหน้ามาณีเดเจนเราခုလက်ရှိဟိုไอ้ဟိုอุญญะสันတို့ပါဘိုးโจစီထဲมาရှိတယ်တက်တော့အသက်80ကျော်နေပြီဒီခမောက်တောင်ရဲ့ဆရာတော်ကြီးပေါ့ဘိုးစီရဲ့ပြီးတော့ဒုတိယဆရာတော်သူတို့ရဲ့ဆရာကြီးอ่ะသူတို့တိုင်းနေပါတင်ပေးတဲ့ဆရာတော်ကြီးอ่ะဒီဟိုอินโนอีพยาโหเตတာသူလည်းအထူးထူးသွားပြီးတော့เตခဲ့တာပေါ့သူကละเวียนတော်ရန်သူကတော့အဲ့မှာนี่ซับยกไปနေခဲ့တယ်အဲကျွန်တော်အင်းတို့ဖျားတည်တဲ့အချိန်မှာဒီဝိဇာအတက်တွေတိဘောမင်းရဲ့အဲလဝဲတော်ရံရဲ့ကျွန်တော်တို့ဘူးစီရဲ့အဲဘိုးတော်ဥကျော်ဘေးဆိုတဲ့ဘိုးဘွားရဲ့ဆရာရှိမှာပထမအတက်တွေတင်ရတာဗောနော်တင်ခဲ့ပြီးတော့တိဘောမင်းကလည်းအဲအတက်တွေတင်ခဲ့တယ်ဆိုတဲ့အကြောင်းလေးအကုန်လုံးအဘပြောပြတာဗောအဘကတော့ခုလက်ရှိရှိသေးတယ်အကုန်လုံးနေအဲမှာငမောက်ကြီးငမောက်လေးအကြောင်းလေးဒီနန်းတွင်အကြောင်းလေးဒီကျွန်တော်တို့ဒီနန်းတွင်ရဲ့လှုပ်ဝက်ချက်တွေလည်းအဘကျွန်တော်ပြောပြလဲပါတယ်နောက်ကျန်တဲ့ဆွေတော်မျိုးတော်တွေပြောပြတဲ့အကြောင်းတွေလည်းပါတယ်ဟုတ်တော်များများလေးအမှန်ကြီးသိရပါများလဲကျွန်တော်စိတ်ဝင်ငမောက်ကကျွန်တော်တို့အခုရှာနေတဲ့အင်္ဂလန်မှာရောက်သွားတဲ့တရဖူထိတ်မှာငမောက်က90ကျော်အဲ့ဒါဒီခေတ်ဆန်လင်းတော့စပင်နာကြီးဖြစ်တဲ့အညံ့ပန်းပေါ့အညံ့ပန်းကြီးဖြစ်တယ်အညံ့ပန်းတကယ်ငမောက်ကြီးကငါးဘိတ်တာဝဲရှိတယ်အလေးဘိတ်တာဝဲရှိတယ်
ငမောက်တို့မိသားစုကကျွန်တော်တို့အဲလောင်းစီယူဝေဘက်မှာငမောက်တို့မိသားစုကလဲထွင်းနေရတာဗောနော်အဲထမင်းစားရင်တော့သူကအဲ့ဒါကြီးချပြီးတော့စားတာဗောစားပြီးတော့မှသူတို့တဝက်တချမ်းခွဲပြီးတော့တရုတ်ပြည်ကိုသွားရောက်ခိုင်းတယ်သူရောက်ဖောက်ရောင်းတချမ်းကိုကြတော့ကျွန်တော်ဗမာပြည်ကိုဆက်တာတရုတ်ပြည်တိုင်းပြည်မငြိမ်မသက်တော့ကုန်တွေတွေကလည်းပြန်ပြီးဗမာပြည်ကိုလာဆက်တော့နှစ်ခုဆက်လိုက်တော့တစ်ခုတည်းဖြစ်နေအဲကြောင့်သူတို့မိသားစုအကုန်တက်ခံထီတာပေါ့တကယ်ဆိုပြန်သွေးချလိုက်ချိန်မှာငမောက်ကြီးငမောက်လေးဆိုပြီးကျွန်တော်နန်းတွင်ထဲမှာရှိတယ်အဲ့ဒါတွေကအကြီးကြီးတွေပဲအကြီးကြီးတွေတစ်ခါလုံးလင်းတယ်တစ်ခါလုံးရဲတယ်ဒီဘောမင်းလေးထွက်ပြေးတဲ့ချိန်မှာအဲ့ဒါကြီးပါသွားပြီဒါကျွန်တော်တို့အစီအင်းထဲမှာအကုန်ပါတယ်ငမောက်ကြီးငမောက်လေးပါတယ်ဆက်လွယ်တော့ပါတယ်အဲတန်လျက်ပါတယ်ရင်းရွယ်ပါဒါပါတယ်နောက်ပိုင်းဒီဘောမင်းပုံတွေကြီးလိုက်ဟိုပြင်သက်ကဓာကြီးတွေလည်းမကြိုက်တာအဲအဲ့ခေမှာမရှိတော့သူတို့လက်ထက်မှာငမောက်အစ်မရှိတော့ဘူးနောက်ပြီးတော့ရင်းရွယ်ပါဓာတွေပဲမရှိတော့ဘူးအကုန်လုံးဒီဘောမင်းစစ်ကယူသွားပြီပေါ့နော်နောက်ရွှေစီနွားပေါ့နွားရုပ်တွေကကျွန်တော်30သားပေါ့ရွှေတပိတ်တာကိုနာနဲ့ချက်ပြီးတော့30သားကျန်တဲ့အချိန်မှာရွှေစီနွားလှုပ်ထားတာပေါ့အဲ့ဒါကိုဘရင်တွေကတောထွက်ရောင်ပေစုထဲမှာထည့်ပြီးတောထွက်တယ်ဘာကြောင့်ထွက်လဲဆိုတော့အဲ့နွားအဲ့ဒါကိုကြိုပြီးတော့လုံကုန်ထဲမှာကြီး5ချက်သားကိုထည့်ချင်းလို့ရှိရင်15ပဲကြီးထွက်တယ်အဲ့ဒါတခါလုံတခါပြန်ထိုးတခါပြန်ချင်းဖျားတဲ့ကြောက်ဆောက်နောက်ပိုင်းတောထွက်တဲ့အချိန်မှာဘီရင်တွေကအဲရွှေစီခဲကိုအမြဲတမ်းယူကြတယ်ရှေးဘီရင်တွေဒါအလုံးတွေလှုပ်ထားပါလေဟုတ်ကဲ့ပါအဲ့တော့အဲ့ဒီပါဝါနဲ့ဒီငမောက်ဗရအများကြီးတွေပါလေနောက်ပိုင်းဆရာတို့ပြန်လဲတွေ့ရှိလာအဲ့ဒါတွေကတော့ကျွန်တော်တို့အမြဖျားကြီးကတော့နန်းစင်တွေကသုံးပေရှိတဲ့အမြဖျားတော့ ERV တိုင်းမှာကျွန်တော်ပြန်တွေ့ထားပြီပေါ့နော်သူတို့နန်းစင်ရွှေတွေသူတို့ကဒီအင်္ဂလိပ်ဘီယမကြီးရတယ်ဥညဝင်းကိုဖလင်လေးတွေပေးတယ်အဲဖလင်လေးတွေပေးရနေပြီတိုက်စာနဲ့သူတို့ရှာတာမတွေ့ဘူးလေကျွန်တော်တော့ဖျားကြီးကိုပြန်တွေ့ပြီအကုန်လုံးကိုကိုွယ်လို့ရအောင်သုံးပေရှိတယ်မြဖျားကြီးကိုဒီရန်ကုန်မြို့ထဲပြန်ပေးဖို့ကြံထားတယ်ပေါ့နော်ကျန်တဲ့ရွှေတွေရအရာဝီတိုင်းမှာရှိတယ်ဟုတ်ကဲ့ရွာထဲရောက်နေပြီဖွက်ထားတယ်ဥစားအင်္ဂလိပ်မတွေ့တဲ့ဖျားကိုပေါ့နော်ကျန်တဲ့ရွှေဖျားကတော့ဟိုလူကြီးတွေအရောက်သွားပြီစိန်ဖျားကတော့ဖုံးကြောင်မှာပဲရှိတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ငမောက်ပရမယာကြီးကတော့ငမောက်ပရမယာကတော့အဲတီဘောမင်းကဖုံးချောင်းတစ်ချောင်းပါလှူခဲ့တယ်လို့ကြားတယ်အဲ့ဒါဖြင့်ကျွန်တော်တို့ကတချို့ဥဆိုးဝင်းတို့ဘာလို့အင်္ဂလန်ကသွားပြီးတော့ရှာဖို့တော့ပြန်လာတယ်အဲ့ဒါမရှိအင်္ဂလန်မှာမရှိအင်္ဂလန်မှာလုံးဝတရားရကတော့ပါသွားတဲ့စင်းထဲမှာမရှိဘူးကျွန်တော်တီဘောမင်းတစ်နှစ်ကျော်နန်းတွင်နေရာထွက်တရားအကုန်ယူသွားပြီးသားနန်းစင်ရင်လာလေတော်တော်များယူသွားပြီဟုတ်ကဲ့ဒါဆိုဒီနေ့ဆရာနဲ့ဒီစကားပြောတဲ့အချိန်မှာဟုတ်ကဲ့တီလိုက်ရတဲ့အဲ့ဒါလည်းခုပေါ့နော်ဟုတ်ကဲ့ခုနိုင်ငံတိုင်းမှာရှိပါသွားတဲ့ဒီဘုံကဟုတ်တယ်အစ်မဟုတ်ဘူးလောမဟုတ်ဟုတ်တယ်နောက်ပြီးတော့ငမောက်ပရမကြီးဆိုတာလည်းပြပါဦးမပါဘူးပါပါဦးဟုတ်တယ်နန်းစင်ရနာဆွလွေတို့ရင်းရွယ်ပါတာတို့ဥောက်စီရလက်ထက်တွေကကန်ခဲ့တန်လျက်တော်တွေလောမပါပါဟုတ်ကဲ့ပါဒါတွေကအချိန်ကြရင်ထုတ်ပြမှာပေါ့ကျွန်တော်ဟုတ်ကဲ့အဲ့ဒါလည်းပတ်သက်ပြီးဆရာစာရီပါတွေရေးထားတာစာအုပ်စာတန်းရေးထားတာကိုရှိလားအဲ့ဒါကြီးကတော့ကျွန်တော်အနေနဲ့ပဲပေါ့မိသားစုအနေနဲ့ပဲတိန်းသားတွေရှိပါတယ်အဲ့ဒါကြီးရေးသားပြီးထုတ်ဝေတာမရှိမထုတ်ခဲ့တာအဲ့ဒီဟိုတခါကျွန်တော်တို့အင်တာဗျူးတွေမှာပဲမန္တလေးမှာတော့ကလေပွဲမှာအင်တာဗျူးတွေသဘောလောက်ပဲကောင်းတယ်နိအဲ့လောက်ပဲဟုတ်ကဲ့တနေ့နေ့ရောရေးပြီးတော့ထုတ်ဖို့စီစဉ်ရှိလားအခုကတော့မထုတ်သေးပါဘူးဟုတ်ကဲ့နောက်ပိုင်းမှာပေါ့ဆရာပြောတဲ့ဒီ version ပေါ့နော်ဒီတစ်ပိုင်းယူဆချက်တစ်ခုကဟုတ်ကဲ့ဘာတကယ်လို့ဆရာတို့မိသားစုတွေထဲမှာပဲပေါ့နော်ဆွေတော်မျိုးတွေထဲမှာပဲအငင်းပွားရဖြစ်မဲ့လူတွေရှိလားကန့်ကွက်နိုင်လားမဲ့လူတွေအဲ့ဒါကတော့ချက်တဲ့ရတော့မရှိပါဘူးအဲတီဘောအိန်တော်ပဲရှိတာပေါ့တီဘောအိန်တော်ကတော့သူတို့ကတော့ဘယ်လက်ခံမလဲသူဟုတ်ကဲ့ပါအဲ့ဒါတော့ကျွန်တော်တရားဆွဲမယ်ပါညာဆိုလဲကျွန်တော်ကတော့နောက်ဆုံးဟိုမပြောတင်တဲ့ဥစ္စာတွေမပြောထားဘူးလीပြောနောက်ဆုံးတရားဆွဲအကုန်လုံးရှိပါ DNA ဆိုင်းရုံပဲရှိတယ်သိပ်ပန်ခစ်ပဲ DNA မရှိရင်မရှိလို့ပေါ့ဒါဖြစ်ပြီးလေးပဲကျွန်တော်ကတော့အငင်းပွားနောက်ဆုံးကန်းနေတော့မပြောပါဘူးသူတို့လည်းထိခိုက်နေနာမယ်ကိစ္စရည်လीကျွန်တော်တို့ကအထီးကျတရားခိုင်တော့ဟိုဖိုက်လို့ရတယ်သူတို့အလောင်းတော်အိန္ဒိယနေပြီးတော့တီဘောမင်းအတူရဲ့အလောင်းတော်တည်မယ်ဆိုတဲ့အတွက်ကျွန်တော်အဲ့တော့လောက်တာကျွန်တော်တို့တိုင်းပြည်လဲနာတယ်မင်းမုတ်တဲ့လူကိုတည်မှာကျွန်တော်လက်မခံဘူးတိုင်းပြည်လဲနာနန်းတွေးလဲနာတယ်လေနန်းတွေးဆွေတော်မျိုးတော်အစ်စ်တွေဘရင်ဆွေတော်မျိုးတော်တွေကသူ့ကိုတော့ကတော့မယ်ဖြစ်ဖို့မလိုနန်းတော်ထဲမှာလဲအိန်ကြီးကိုမထားစေချင်တိုင်းပြည်လဲနာစေတယ်နန်းတော်လဲနာတဲ့အတွက်ကျွန်တော်ကအဲ့ဒါကြရင်တော့အသေးစိတ်သူတို့တရားခံလုံးချမှာအဲ DNA အကုန်အသေးစိတ်ကျွန်တော်ထိန်းသိမ်းထားတဲ့တမိုင်းအနေနဲ့အကုန်လက်တွေ့အတိအကျရှင်းပါပေါ့နော်သူတို့လည်းလာဖို့မရှိပါဘူးလာရင်လည်းသူတို့အချက်ကွဲမှာပဲရှိမှာပဲဟုတ်ကဲ့ဆရာပြောတဲ့ဟာကိုဒီတဲမှာဆရာတို့ဒီဆွေတော်မျိုးတော်တွေကလက်ထောက်ခံသူဘယ်လောက်ရခံလုံးလောက်ရှိပြီးရတယ်လက်မခံသူဘယ်လောက်ရခံလုံးလောက်ရှိ90အန်တို့ထောက်ခံပြီးသားပဲဟုတ်ကဲ့ဟုတ်ကဲ့ဆွေတော်မျိုးတော်တွေသူတို့အိမ်တော်တစ်ခုပဲပေါ့ထောက်မခံတာလीဟုတ်ကဲ့ဟုတ်ကဲ့သူတို့စိတ်ဝင်စားဝင်ရကောင်းဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့သူတို့ကအဲ့ဒီကျွန်တော်ကလုံးဝတရားဟိုအထီးကြရည်လीသူပါဝါရဲ့တီဘောမင်းနဲ့ပါတဲ့ဆွေတော်မျိုးတွေရရှိနေအောင်အဲ
တမားတော်ကြီးသူ့ရဲ့ဆွေတော်မျိုးတော်ကြီးကအကုန်ရှိနေကြတယ်အကုန်လုံးကတည်နေတာပေါ့ဟုတ်ကဲ့ကျွန်တော်ဝိဇာလမ်းမှာဆိုလဲဝိဇာကြီးအကုန်လုံးဝိဇာလမ်းနဲ့ပတ်သက်တဲ့ကံမီယလမ်းနဲ့ပတ်သက်တဲ့လူတွေကလည်းအကုန်တည်တယ်ဒီကိစ္စကလေတီဘောလိုငချိုငချိုထိုးပြီးကတပောင်တွေအများကြီးရှိတယ်ငချိုကတီဘောနဲ့ပုံတူတိုက်တာမီးရဲ့သားတော်တီစုပြားလဲနဲ့ငယ်ကြီးစားဆိုတော့ငချိုစုပြားတီဘောမီးရနဲ့ဟိုဖုံးเจ้าမှနေရသူကပထမကြီးထိတင်ပြီးတော့တက်တက်လို့စားတယ်ငါကိုဘာတီလာဆောက်တယ်ငါဘာတီလာဆောက်တယ်ဒီဘောမေရလေသူကသူအေးစမ်းနေတာဟိုပို့ရင်လေအဲ့လိုပေါ့အများကြီးဝေးတယ်လေရှားစီပဲဝါနာဗီဇာစရိုက်လည်းမတူဘူးဒီဘောမေဖြစ်နေပဲခေါ်သွားတာပဲဟုတ်ကဲ့ကန်နစီတီကတော့အကုန်သိတယ်ကန်ကျွန်တော်တို့ဥကျင်ခဲတော့ပါနန်းတွင်ဆေးစရာကြီးတွေရဲ့ဥကျင်ခဲကလည်းသူကဝိဇာဖြစ်နေအောင်လူမအသေးပြတယ်ဥကျင်ခဲကလည်းဟိုဟာဖြစ်တယ်ကနောင်ဇလန်းဆိုတော်တော်ရှုပ်တာကနောင်မင်းသားဆိုခေါင်းဖြတ်ပလိုက်တယ်မင်းကုန်းမင်းကုန်းနိုင်ဒါပေမဲ့ကနောင်မင်းသားမသိဘူးပေါ့ကျွန်တော်တို့ဆွေတော်မျိုးတော်တွေမှာပြန်တွေ့ရဲအဲကျွန်တော်တို့ရဲ့ဘူလောင်းတော်တွေပေါ့ကတောင်မင်းသားရှိနေလက်ရှိရောအဲလိုအတီးပြတာပေါ့သူတို့ကဘလို့မှတက်လို့မတီးတဲ့ဝိဇာလန်းနေပေါ့အဲလိုမျိုးတွေရှိရဲအခုလက်ရှိကိုရှိရဲအကုန်လုံးသူပြောပြတယ်အကုန်လုံးပြန်ပြောပြအမှတ်တမ်းနေလည်းများတယ်လေအကုန်လုံးရဲ့တော်တော်များဆွေတော်မျိုးတော်ရဲ့အမှတ်တမ်းနေရမှာတော့ဒီဘောမင်းအတူပဲပါပါတယ်အစ်စ်ကတော့ကြံခဲ့တယ်ပေါ့အဲလိုမျိုးကအကုန်လုံးဟိုလက်ခံထားတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါဒါမှကျွန်တော်တို့ကတော့ဒီနေ့မှအငင်းပွားလိုက်ရင်တော့ DNA ဆွဲဒီ DNA စေုံမကြတယ်လေဟုတ်တယ်မလားဒါဖျားလက်ထက်တည်းက DNA ကသိပ်ပန်ခေတ်မှာ DNA ပဲဒါလက်တွေ့ကြကြပဲစစ်ကူးရင်နေပြောချင်တာပြောလို့မရအောင်ခုကသိပ်ပန်ခေတ်က DNA ဆမ်းမယ်ဒါပဲလေတတိရှိရင်ပေါ့တတိရှိဟိုသွားတော့ပြောတဲ့အထဲမှာတကားပြန်ဆက်လို့ရှိရင်နောက်ဆုံးဆရာတော်ကြီးလေဒီဖျားသုံးစုကိုထိုင်နေထားတယ်ဆိုရယ်ဆရာတော်ကြီးဟုတ်ဒီဆရာတော်ကြီးရဲ့လက်ထက်မှာပဲတီဘောမင်းသားလေးကနေကန်တော်ကုန်တယ်သူကငါးတဲ့ကြီးတင်ညာဝဘိုးပင်အောင်မှာသူမြုပ်ခဲ့ရတယ်ဆရာတော်ကြီးကပြောခဲ့ပြီးသားဟောငါတဲ့ကြီးကျွန်တော်တင်ညာနေဝဘိုးပင်ဒီနေ့တော့သွားချစ်တယ်ပထမကဟုတ်ပဲဗမောဘက်ဒီပါပြီးတယ်သွားတယ်ကျွန်တော်တို့ရှမ်းပြည်ပါဆော့ပါကိုတီဘောဆော့ပါတီဘောမဟုတ်ဟိုပါလေလာခေါ်တာတီဘောမင်းလေးကိုလာခေါ်တာလဲချမဟုတ်ဘူးဟိုဘက်အစွန်ကလေနှစ်ခုခွဲတယ်နိအဆရာချဲ230လုံးနေခဲ့တဲ့ဆော့ပါဆရာချဲအနီးကဆောက်ရှောက်ခဲ့တဲ့ဆော့ပါရှိတယ်အဲ့ဆော့ပါလေအခုပြန်ကြည့်ပေးမယ်ဟုတ်ကဲ့ဟုတ်ကဲ့သူတို့ရှိမှလည်းအကုန်ရှိတယ်မှတ်တမ်းနေရဒီဘောမင်းလေးအခုသွားကပ်ပြီးတော့မှဒီရန်ကုန်ဘက်ကိုရောက်လာတဲ့သဘောပြီးတော့အကုန်ပတ်ပြီးတော့သာသနာသူပြန်ပြုပေါ့အဲ့ချိုးကြတော့လေဟိုရတိဥခန့်ဒီကဒီဘောမင်းဘာညာပြောကြတာပေါ့ဒါပေမဲ့အဲ့လိုဟိုအထူးရရရှိရအောင်နှစ်လမ်းနေကျွန်တော်တို့သမိုင်းပြောမယ်ဆိုစရော်ခဲကိုဓာမိုးပြီးတော့အဲဒီဘောမင်းကိုအစိတ်ကတ်တခါနဲ့စိတ်ကတ်တခါနဲ့စရော်ခဲကိုလေအဲ့နဲ့စရော်ခဲကမုတ်ပေါင်းထဲမှာစာထည့်ပြီးကိယမင်းကိုညနေနာရီမှာသွားပြီးတော့ဆက်တာကိယမင်းကြီးဒူဒူလိုပဲအဲစူပြားလက်ကတော့ဒီဘောမင်းကိုတတ်ခိုင်းနေပြီသူကသူ့ရဲ့ဟိုချစ်သူဖြစ်တဲ့ငချို့ကိုတင့်နေနေပြီအဲ့အတွက်ဘယ်လိုလုပ်မလဲဆိုတော့ဒီဘောမင်းကလည်းဥပုတ်တော်ခုနှစ်လထွက်လာပြီတစ်နှစ်ကျော်လာပြီသူအကုန်ပစ္စည်းတွေကလည်းရွှေ့နေပြီပစ္စည်းတွေကျိုးရွှေ့နေပြီအဲသူတို့ထွက်ဖို့အတွက်အဲ့မှာအဲ့နေညမှာပဲကျွန်တော်နန်းတော်အပြင်ကနေပြီဥကျင်ခဲတို့ဘာလို့အရေးကြီးတဲ့လူတွေခေါ်ပြီးတော့ဂရီပါကြီးအလောင်းကိုထည့်ပြီးတော့ကျွန်တော်နန်းတွင်ထဲမှာဂရီပါကြီးဆုပ်ပြီးတော့မြုပ်ပလိုက်တယ်မြုပ်ပြီးတော့ဒီဘောမင်းကလိုတဲ့အရေးကြီးတဲ့ပစ္စည်းတွေယူပြီးအဲ့မှာနန်းတော်အောက်ကနေမန္တလေးကိုမန္တလေးတောင်ကြီးကိုထွက်တဲ့အပေါက်ရှိတယ်မြေရောက်လှိုင်ကောင်းပေါ့နော်အဲ့လှိုင်ကောင်းကနေထွက်သွားတာအကုန်လုံးနေထွက်သွားတော့အကုန်လုံးအဲ့ဒီမှာဒီဘောမင်းအစ်စ်ကိုမြုပ်လိုက်ပြီဆိုတာစုပြားလက်ကဖွင့်ကြည့်ဖို့လုပ်သေးတယ်ဖွင့်ကြည့်ဖို့လုပ်တာဖွင့်မခံတော့အစိတ်မုံဝါပြီပေါ့နော်ဖွင့်မကြည့်တော့ဆိုပြီးမြုပ်ပလိုက်တာစုပြားလက်အသိပြီသားဒီကိစ္စသူကဟိုဟာလက်ခံတယ်ဗောနော်သူရေးတဲ့ဆန်ဆက်လမ်းဗောသူကဟိုလက်ခံသူခိုင်းတာလေသူခိုင်းတာသူခိုင်းပြီးတော့ငချိုတင်တာဟုတ်ဟိုကသူဟိုကျွန်တော်တို့မှတ်တမ်းနေရာစောင့်တော့တော့မကူးခဲ့ဘူးလေဒီဘောမင်းကသူ့ဘာသူနေဟုတ်ကဲ့ဩဟုတ်ကဲ့